ဒီတော့ဒီနေ့ဆွေးနွေးမှုအနေထားမှာဒီတနက်ဒီဟိုနေရာဒီဆွေးနွေးမှုမဝင်အားအင်အားအလိုက်မဝင်ရမရှိဘူးလို့တုံ့တက်လို့ရတာပေါ့။ဟုတ်ပြီ။ပြင်ဆင်ချက်တဘောလာမပေးဘူးဗျာ။ဒါပေမဲ့ဟိုပြင်းနေလူတွေပေါ်မှာတော့ဝင်ပြောတာမျိုးရှိတယ်။ဝင်ပြောတာလည်းမရှိဘူး။ထောက်တာပဲ။သို့သော်သူမှတ်တမ်းယူတယ်။မှတ်တမ်းယူတယ်။ဟုတ်တခြားပါတီတခြားလူတွေ။ဝင်ရောက်ဆွေးနွေးခဲ့ခြင်းမရှိဘ
ပြောဆိုခဲ့ပြီးတက်မလို့သားကိုလည်းစုဖွဲ့ရဲ့ပြောခွင့်ရပုဂ္ဂိုလ်ကတော့တက်မလို့ပိုင်းသတင်းဌာနဖြစ်တဲ့မြောက်ပြည်သတင်းဌာနကိုသာတည်တံ့ဖြစ်ဆိုခဲ့ပြီးအခြားသတင်းမီဒီယာတွေကိုဖြစ်ဆိုဖို့လိုအပ်မှသာဖြစ်ဆိုပေးသွားမယ်လို့ပြောဆိုခဲ့ပါတယ်။တက်မလို့သားကိုလည်းဒီနေ့ပြည်တော်ချက်ခိုင်တဲ့ဖွံ့ဖြိုးရေးပါတီကိုလည်းဒီပါဝင်ဆွေးနွေးခြင်းမရှိတဲ့ဟာသူတို့ရဲ့ယက်တီချက်သာဖြစ်ပြီးပြင်ဆင်ဖို့မရှိတဲ့အတွက်ကြောင့်ဝင်ရောက်ဆွေးနွေးခြင်းမပြုတာဖြစ်နိုင်တယ်လို့လည်းမျိုးသားလွတ်တော်ကိုလည်းဦးအောင်ကြည်ညိုကဆိုပါတယ်။သူတို့မဆွေးနွေးတဲ့ချုပ်ဆိုအကြံပြုစရာတွေရှိတာ။ဘာဖြစ်လို့သူတို့မဆွေးနွေးတာလဲ။ဒါလည်းသူကယက်တီချက်တစ်ခုပဲလေ။ဒါသူတို့ရက်တည်လို့ရတယ်ဆိုတော့သူတို့ကဆိုတော့ဒီအခက်တည်းနဲ့ပတ်သက်လို့သူတို့အနေနဲ့ပြင်ဆင်စရာမရှိဘူးမူလာတိုင်းလည်းပြင်ဆင်စရာမရှိတဲ့ဘက်ဒီအခက်တွေမှာမပေါ်ဘူးသူတို့ပြင်ဆင်စရာရှိတယ်ဆိုတော့အပိုင်းတွေမှာပြင်ဆင်စရာတွေပေါ်လာတယ်ပေါ့ဒါကတော့လုံးလို့ရတယ်လေ energy ကတော့အကုန်လုံးပြင်ဆင်တာမှာပေါ့ဆိုတော့ဆွေးနွေးချက်မရှိဘူးဆိုတော့ပြင်ဆင်ခြင်းကိုသဘောတူတယ်ဆိုတော့သဘောတာမဟုတ်ဘူးပြဟိုမူလာတိုင်းထားမှုဆိုတော့အဲ့ဒီပဲတက်ရောက်တယ်ကျွန်တော်ရှိဖွဲ့ဒီပုံအခြေခံဥပဒေပြင်ဆင်ရေးဥဆောင်မဲ့ပူပေါင်းကော်မတီကိုတော့ပြောင်းစလွတ်တော်ဒုတိယနာယကဦးထွန်းနှောင်းကဥက္ကရာဖြစ်တာဝန်ယူပြီး55ဦးပါဝင်တဲ့အဖွဲ့ဖွဲ့စည်းထားတာပါဒီဖွဲ့အနေနဲ့2008ဖွဲ့ဒီပုံအခြေခံဥပဒေတစ်ခုလုံးကိုလေ့လာစီစဉ်ပြီးလွတ်တော်ကိုအစီအခံသာတင်သွင်းတာပြင်ဆင်မဲ့ဥပဒေကြမ်းတင်သွင်းတာတွေကို5လအတွင်းအပြည့်ဆောင်ရွက်ရမှာလည်းဖြစ်ပါတယ်ကျွန်တော်ကတော့အောင်ဆုံးပါ